ခုသင်ခန်းစာလေးကမိမိကဘယ်ပိုကက်တိုက်မှာပါတယ်အတန်လိုင်းထဲမှာပါတယ်ပိုကက်တိုက်ဘယ်နှမျိုးရှိလဲသိချင်တဲ့လူတွေအတွက်အသုံးဝင်မဲ့သင်ခန်းစာလေးတစ်ခုဖြစ်တယ်ပေါ့နော်ပိုကက်နော်လေးပေါ့နော်ပိုကက်နဲ့လည်းဆိုင်တယ်တခြားတူရီယာတွေမှာလည်းသုံးလို့ရတယ်သင်ခန်းစာလေးတစ်ခုဖြစ်တယ်ပေါ့နော် How many ပိုကက်တိုက် are there ပေါ့နော်ပိုကက်တိုက်ဘယ်နှမျိုးရှိလဲပေါ့နော်ပိုကက်တိုက်ဘယ်နှမျိုးလေးရှိလဲဆိုရင်8ပိုကက်တိုက်ရှိပါတယ်ဒါပေမဲ့ Google လို့ဘာလို့မှရှာမယ်ဆိုရင်7ပိုကက်တိုက်ဆိုပြီးပဲပြောမယ်ပေါ့နော်ဒီမှာကောက်ပုံကိုပြန်ခွဲလိုက်တာဖြစ်တဲ့အတွက်8ပိုကက်တိုက်ဆိုပြီးတော့ရှိတာပေါ့နော်ဒီတာဖြစ်တယ်ဒါပေမဲ့ Google ဘာမှရှာမယ်ဆိုရင်7ပိုကက်တိုက်ဆိုပြီးအများဆုံးပြောမယ်ပေါ့နော်ဟုတ်နိုင်မယ်နော်8ပိုကက်တိုက်ဒီကဘာတွေလဲ8ပိုကက်တိုက်ဒီကဘာတွေလဲဆိုရင် base breakdown tenor counter tenor alto contra alto mezzo soprano soprano ဆိုတဲ့အတန်တွေဖြစ်တယ်ပေါ့နော် soprano ဆိုတဲ့အတန်တွေမှာမှ4 main vocal type ပေါ့နော်4 main vocal type ကဘာလဲ4 main vocal type ကဘာလဲ choir ဒီမှာဆိုတုံးတယ် choir ဒီမှာဆိုအများဆုံးတုံးတယ်ပေါ့နော် soprano alto tenor bass ဆိုတဲ့ line ကိုအများဆုံးတုံးပါတယ် soprano alto tenor bass ဆိုပြီးတော့အများဆုံးတုံးတယ် female အဲ့ဒီ vocal type ထဲမှာယောက်ျားလေးတန်နဲ့မိန်းကလေးတန်ဆိုပြီးတော့ပြောတာကြားဖို့ကြမယ်အဲ့မှာယောက်ျားလေးတန်ကဘာလဲမိန်းကလေးတန်ကဘာလဲဆိုရင် female vocal type ၄မျိုးနဲ့ male vocal type ၄မျိုးဆိုပြီးရှိပါတယ် female vocal type ၄မျိုးကဘာတွေလဲ female vocal type ၄မျိုးကဘာတွေလဲဆိုရင် female အတွက်အမြင့်တန်ပေါ့နော်အမြင့်တန်ဖြစ်တဲ့ soprano mezzo soprano alto contra alto ဆိုတဲ့အတန်လေးဖြစ်တဲ့ soprano ကအမြင့်ဆုံးပေါ့နော်အတန်တွေမှာဆိုလည်းအမြင့်ဆုံးအတန်ဖြစ်တယ်မိန်းကလေးတန်မှာဆိုလည်းအမြင့်ဆုံးအတန် mezzo soprano က soprano နဲ့ alto ကြားအတန်ပေါ့နော် mezzo soprano က soprano နဲ့ alto ကြားကအတန်မျိုးဖြစ်ပါတယ် contra alto contra alto ဆိုတာကအနှိမ့်ဆုံးမိန်းကလေးအနှိမ့်ဆုံးအတန်ယောက်ျားလေးအတန်နဲ့ဝင်နေပြီပေါ့နော်ယောက်ျားလေးတန်နဲ့ဝင်နေတဲ့အတန်မျိုးဖြစ်တယ် alto ဆိုတာကကြတော့အနှိမ့်တန်ပေမဲ့ contra alto လောက်မနှိမ့်ဘူးမိန်းကလေးတန်နဲ့မှာဆိုရင်အနှိမ့်တန်လို့ပြောလို့ရတယ်ဒီမိုးဘူးကတိုက်မှာတိုက်တယ်မှာဆိုရင်ဘယ်နာမည်ပါလဲဆိုရင် bass ပါမယ် baritone ပါမယ် tenor ပါမယ် counter tenor ဆိုတဲ့အတန်မျိုးတွေပါမယ်မိုးဘူးကတိုက်တယ်မှာဆိုရင် bass ပါမယ် baritone ပါမယ် tenor ပါမယ် counter tenor ဆိုတဲ့အတန်တွေပါမယ် bass ဆိုတဲ့အတိုင်းပဲoctave မှာဆိုအနှိမ့်ဆုံးအတန်ပေါ့နော်ဒီတော့ octave မှာတော့ကြည့်မယ်ဆိုရင်အနှိမ့်ဆုံးအတန်ဒီမေဘူးကတိုက်ပဲဖြစ်ဖြစ်ဒီအိတ်ဘူးကတိုက်မှာပဲဖြစ်ဖြစ်ကြည့်မယ်ဆိုရင်အနှိမ့်ဆုံးအတန်ဖြစ်တယ် baritone ကကြတော့ဒီ bass နဲ့ alto လိုပဲ bass နဲ့ tenor ကြားတွေကအတန်မျိုးပါယောက်ျားလေးအများဆုံးမှာရှိတဲ့အတန်မျိုးပေါ့နော်အတန်မျိုးဖြစ်ပါတယ်ပြီးရင် tenor ကတော့ယောက်ျားလေးအမြင့်တန် counter tenor ကြတော့ယောက်ျားလေးအမြင့်တန်ကိုမိန်းကလေးအတန်နဲ့ဝင်နေတဲ့အတန်မျိုးကိုခေါ်တာမိန်းကလေးရဲ့ octave rate နဲ့ပေါ့နော် octave rate တဲ့ပြောရမယ်ဆိုရင်ဒီ alto rate နဲ့ဝင်နေတဲ့အတန်မျိုးကိုခေါ်တာအများအတန်မြင့်တဲ့လူတွေပေါ့နော်အများအတန်မြင့်တဲ့လူတွေဆိုရင်ယောက်ျားလေးအတန်အများမြင့်တဲ့လူဆိုရင်မိန်းကလေးအတန်ပြောင်းသွားတယ်အဲ့လိုမျိုးအတန်ကို counter tenor ဆိုတဲ့အတန်လို့ခေါ်ပါတယ်ဒီ vocal rate ကိုဘယ်လိုခွဲလဲဆိုတာကပြန်မြခွဲနေပေါ့နော်ပြန်မြခွဲနေဆိုရင် bass အတန်ပေါ့နော်ရောက်နေ vocal rate တွေကတစ်ခုဖြစ်တဲ့အနှိမ့်ဆုံးအတန်အစလိုက်အနှိမ့်ဆုံးအတန်မှာဆိုရင် bass အတန်ရှိမယ် bass 5ရှိမယ် bass 5ကကိုပြင်တော့ octave မှာရှိမှာ octave တွေလည်းပြောခဲ့ပြီဆိုတော့ octave မှာကြည့်မယ်ဆိုရင် E2 ကနေ E4 ထိပဲပေါ့နော် E4 အမြင့်ဆုံးအတန် E4 လောက်ထိပေါ့နော် E4 လောက်ထိဆိုနိုင်တယ်အကျတယ်ပေါ့နော်ဒီ bass ကထက်ကျနိုင်တယ်နော်ဒီအတန် rate ထဲမှာပဲဆိုနိုင်မယ်ဆိုရင်အတန် rate ထက်ကျရင်လည်းကျနိုင်တယ်နော်ပြောရရင်ဒီအတန် rate ထဲမှာပဲဆိုနိုင်မယ်ဆိုရင်တော့ bass လို့ပြောပြရပါတယ်ဒီ baritone တန်ကကျတော့ bass တန်နည်းနည်းလေးပုံမြင်သွားပြီဆိုတော့ A2 ကနေပြီးတော့ A4 ထိဆိုရင်ပြောမယ်ဆိုရင် baritone တန်လို့ခေါ်လို့ရပါတယ်ပြီးရင် tenor ကကျတော့ C ယောက်ျားလေးအမြင့်တန်ပေါ့နော် C3 ပေါ့နော် piano မှာတော့ကြည့်မယ်ဆိုရင် C3 octave ကနေပြီးတော့ C5 octave ထိဆိုနိုင်တယ်ပေါ့နော်ဆိုနိုင်တယ်ထက်လည်းမြင့်နိုင်သေးတယ်ထက်လည်းကျနိုင်သေးတယ်ဆိုရင်ကျနိုင်မြင့်တာတွေကတော့တော်တူပေါ့နော်ဒါကပြပြီးရဖြစ်တဲ့အတွက်ကျနိုင်မြင့်တာတွေကတော့တော်တူရှိနိုင်သေးတယ်ပေါ့နော် tenor အတန်ကိုပြောမယ်ဆိုရင် C3 ကနေ C5 ထိဆိုရင် tenor ယောက်ျားလေး tenor အတန်လို့ပြောလို့ရပါတယ် counter tenor ကြတော့ဘယ်လိုလဲဆိုရင် E3 ကနေပြီးတော့ E5 ထိပေါ့နော်မိန်းကလေးတွေအတန်နဲ့လုံးဝဝင်နေပြီပေါ့နော်ဒီမှာဆိုရင်ပြင်တော့ octave မှာတွန်းကြည့်မယ်ဆိုရင် middle C ပေါ့နော် middle C ရဲ့ဒီဘက်ညာဘက်ပိုင်းအတန်တွေကိုမိန်းကလေး female အတန်လို့ပြောလို့ရမယ်ပြန်ပြပေါ့နော်female အတန်လို့ပြောလို့ရမယ် C4 ကနေပြီးတော့ဒီဘက်
Before so you Charlie Pugare, loop Yoliam, your Charlie the Atapu chapter, your Charlie Pugare, Yoliam, Sapra, Megally Pugare, C4 Navio, even Yaba at the Mio at the Nivo, Megally Pugare, loop Yoliam, no? You Megally Pugare, the Kupeti, contra Edo, Tangajado, Megally Ajazo, then your Charlie Pugare, when your Charlie Pugare, when you call. ဒီကကြတော့ဘယ် optic ကနေ piano နဲ့တွက်ကြည့်မယ်ဆိုရင်ပြန်အပြင်ဘယ် optic ကနေဘယ် optic လဲဆိုရင် F5 ပါနော်F3 ကနေပြီးတော့ F5T ကို contra A2 လို့ခေါ်ပါတယ်ပြီး mezzo soprano ဘောနော် mezzo soprano ရဲ့ကြားမှာ A2 ဆိုတဲ့တလိုင်းလေးထည့်လိုက်မယ်ပေါ့နော်7 vocal တိုက်လို့ပဲပြောရဆိုပြီးဒီမှာ F2 ဆိုတဲ့အတိုင်းလေးထည့်မယ် F2 ဆိုတာ F2 ရဲ့ vocal range ကြတော့ piano မှာတွက်ကြည့်မယ်ဆိုရင် F3 ကနေပြီးတော့F3 ကနေပြီးတော့ T5T ဖြစ်ပါတယ် F3 ကနေ T5 ကပြန်ပြနော်ဒီ contra A2 အတွက်သူကနည်းနည်းပုံမြင်တာဖြစ်တဲ့အတွက်အဲ့ဒါလည်းပုံမြင်နိုင်တယ်နော်ထပ်မြင်နိုင်တဲ့ A2 အတန်းကိုထပ်မြင်နိုင်နေတာဖြစ်တယ်ပြီး mezzo soprano ကကြတော့ E3 ကနေ A5T ပေါ့ပြန်လို့ option နဲ့ကြည့်မယ်ဆိုရင် E3 ကနေ A5T ဖြစ်ပါတယ်ဒီ soprano ကတော့အမြင့်ဆုံးတန်း soprano အမြင့်ဆုံးတန်းက C4 ပေါ့နော် C4 metal C ကနေပြီးတော့ C6T ဖြစ်ပါတယ်ပြန်ပြပဲသတ်မှတ်ထားတဲ့ range နေဖြစ်ပါတယ်ဒီ range တွေမှာဆိုနိုင်တယ်ဆိုရင်ကိုကဘာတန်းဆိုပြီးတော့ရှာလို့ရမယ်ပေါ့နော်ပြီးတော့ female vocal type 4မျိုး male vocal type 4မျိုးဆိုပြီးတော့ရှိပါတယ်ဒီမှာမှတ်ရမှာက metal C ပေါ့နော် C4 ကနေပြီးတော့ညာဘက်ကိုသွားရင် female အတန်း range လို့ပြောလို့ရမယ်ဒီ C4 ကနေပြီးတော့ဘယ်ဘက်ကိုသွားရင် male vocal range လို့ပြောလို့ရပါတယ်ဒီမှာဆိုရင်ကိုကဘယ် vocal range ထဲမှာပါတယ်ဆိုတာကိုပြန်ပြပေါ့နော်ပြန်တွက်ဆက်လို့ရမယ် YouTube လေးပေါ့နော် YouTube link လေးကိုအပေါ်မှာလည်းဗီဒီယိုရဲ့အပေါ်လေးမှာလည်းတင်ထားပေးမယ်ပေါ့နော်ဒါပေမဲ့ကိုကဒီမှာကိုရတယ်ဒီမှာသူကတူဆိုခိုင်းမယ်ပေါ့နော်အတန်အနည်းမျိုး object ပုံမူတည်ပြီးလိုက်ဆိုခိုင်းမယ်အဲဆိုခိုင်းမယ်ကိုရဲ့အကြဆုံးနှုတ်ရဲ့အမြင့်ဆုံးနှုတ်ရဲ့ကိုဒီမှာထည့်လိုက်ရင်ဒီမှာကိုကဘယ်ဆိုတော့ ਨੇ တူတယ်ပေါ့နော်ဘယ်ဆိုနဲ့တူလဲပြီးတော့ဒီမှာတွက်ကြည့်မယ်ဆိုရင်ကိုက air to voice လား10 voice လားဆိုတာကိုအရှိက object rate တွေပုံတည်ပြီးကိုကတွက်ချိန်လို့ရတယ်ပေါ့နော်ကိုက soprano voice လား mezzo soprano voice လားဆိုပြီးတော့တွက်ချိန်လို့ရမယ်သင်လေးဖြစ်ပါတယ်အဲ့ဒါဆန်းရမယ်ဆိုရင်အနေနှုတ်တွေဖြစ်တဲ့ဒီဘက်ကနှုတ်တွေကိုတူရင်ဆိုခိုင်းနေပါနော်ဘယ်ကိုပဲကြည့်ဆိုနိုင်လဲပုံမူတည်ပြီးတော့ဒီအောက်မှာထည့်လိုက်အောင်ဒီမှာပြန်ကိုက E3 ပဲထားလိုက်ပါဦးကိုက E3 ရရပဲထားလိုက်ပါဦးအနှိမ့်ဆုံးရတဲ့နှုတ်က E3 ပေါ့နော်ကိုဆိုနိုင်တဲ့အတန်လုံးဝမပြတ်သွားတဲ့အထိပေါ့နော်ကိုတက်တာဖြစ်တဲ့အထိဆိုနိုင်တဲ့နှုတ်က E3 ပေါ့နော် E3 ပဲထားလိုက်ပါဦးပြီး high note To understand and find your height, so in the stands rises. Then right down, perfect is your turn. I know what's on it, to so bad and less of my son. See. Fight cái thằng này không fight thì phải thằng này nữa bây giờ ta mới rồi anh đâu phải ta nhà mới rồi xuyên thì mà xuyên anh sẽ xin được cái hồ nó tôi đã đủ ta thoát lại và có thể là thế lại ta số thoát lại vào nó thì là suy mà nó qua rồi tôi gì thế cho bạn để hơi tôi ta tôi lúc biểu hồ nó tôi có cái range này tôi gì thế bọn nó tôi gì thế bây giờ cô qua thì mà xuyên E3 to F5 số cú là cả
share video မှာဆိုရင်တွားကြည့်မယ် E3 to F5 ဆိုတော့ဘယ်နားမှာရှိဘယ် vocal range ထဲမှာရှိမလဲဆိုရင်နော် E3 to ဆိုတော့နော် contra air တို့မဟုတ်ရင် air တို့အတန်ထဲမှာပေါ့နော်ကိုယ်ဒီမှာကျမရဲ့အတန်ဆိုရင် contra air တို့မဟုတ်ရင် air တို့အတန်ထဲမှာပေါ့နော်အတန်နှိမ့်ထဲမှာပါတယ်ကိုကိုတိုင်းကလည်းအတန်နှိမ့်တဲ့အထဲမှာပါတယ်ပေါ့နော်မိန်းကလေးထဲမှာအတန်နှိမ့်ထဲမှာပါတယ်အတန်မြင့်တဲ့ထဲမှာပါတဲ့အတွက်မှန်တယ်ပေါ့နော်ပြောရရင်မှန်တယ်အဲ့လိုမျိုးတွားစစ်လို့ရတယ်ပေါ့နော်ဒီတော့ကတော့သင်ခန်းစာလေးကဒီလောက်ပဲဖြစ်ပါတယ်